အားလုံးမင်္ဂလာပါ Food PKK ပေးရနေအားလုံးပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခါထောင်းပြပေးမယ်အရာကတော့ Thai style ပေါ့နော်ခနန်းတင်မော်ဒီထောင်းလေးပဲဖြစ်ပါတယ်ဒါအရင်လည်းစားလို့ကောင်းတယ်ပေါ့နော်ဒီခနန်းလေးနဲ့ကျွန်တော်တင်မော်ဒီထောင်းပြတာဒါဖြစ်ပါတယ်ထောင်းလေးထဲမှာပါနော်တင်မော်ဒီထောင်းလေးအများကြီးစီးတယ်မှာဒီထဲမှာပါဝင်တဲ့ပစ္စည်းတွေရတော့ပေါ့နော်ဒါပဇွန်ကြောက်ပါပါမယ်ဒါအကောင်တွေနဲ့ကြီးကြီးလေးပေါ့နော်ဒါတော့ပဲပါပါမယ်မြေပဲပါပါမယ်ဒါတော့မကြီးမဲ့ရေပါပါမယ်ဒါတော့ကနန်းပါကနန်းကဒါမျိုးကနန်းပေါ့နော်ကနန်းတကောင်ပါဒါပဇွန်ကြောင့်တီးလေးပေါ့နော်ပဇွန်ကြောင့်အတီးလေးပါပါမယ်ဒါတော့စားထက်မြက်ပါဒါတော့တင်ဘော်ဒီတောင်းထဲမှာထည့်တယ်ပေါ့နော်အဲဒီပကံလေးထဲမှာတော့ပေါ့နော်ဒါတော့တင်ဘော်ဒီပါဒါတော့မောင်လာဥအနီပါအားတော့ကြက်တုံဖြူပေါ့နော်ကြက်တုံဖြူအသေးပေါ့နော်အားတော့ငရုတ်ပြီးပါအားတော့ပဲတော့ပေါ့နော်အဲကျွန်တော်တံမြာတီးကကျွန်တော်တစ်လုံးသုံးသွားပါတယ်ဗျတကယ်လို့အချင်းကြိုက်တယ်ဆိုလို့ဆိုလို့ရှိရင်သုံးပေါ့နော်မကြိုက်ဘူးဆိုလို့ဆိုလို့ရှိရင်လည်းတစ်ချမ်းတော့ပဲသုံးပေါ့ပရမောက်ဆိုပေါ့နော်ကျွန်တော်တို့ကနန်းကိုကျွန်တော်တို့အားလုံးပေါ့နော်ပါလိုက်မှဖြစ်ပါတယ်ခွာပြီးတော့ဒီကြောဒီလက်တွေပါတယ်ကြီးလို့ဆိုလို့ရှိရင်ထူလိုက်ပေါ့နော်ပြကောင်ကျွန်တော်တို့အားလုံးရည်စေးมาဖြစ်ပါတယ်။ဒီကတော့ကျွန်တော်ဆော်တာနဲ့ပေါ့เนาะ။ဆော်တာနဲ့စေးလိုက်လို့ဆိုလို့ရှိရင်ဒီရဲ့အစိမ့်နေရာလောကကျက်သွားတော့ပေါ့เนาะ။ဒီကနန်းတို့နောက်ပြီးတော့ဒီကင်းမုံတို့ဇုံတော့อ่ะပေါ့เนาะ။ဒါဒီမှာတော့ထိုင်းမှာတော့ဒီလိုပဲလောက်ကြတော့ပေါ့เนาะ။အစိမ့်ပဲပေါ့ဒီကနန်းကတော့အားလုံးဆော်တာလေးနဲ့စေးလိုက်ပေါ့เนาะ။စေးပြီးလို့ဆိုလို့ရှိရင်ခဏစိမ့်လာလိုက်ပေါ့။7 minutes 15 minutes လောက်အာရမတူအသားရည်တည်တော့ကြက်သွားမှာဖြစ်ပါလေ။ပြီးကျွန်တော်တို့ငရုတ်ဆောင်ပါတော့เนาะကျွန်တော်တို့ကြက်သွုံယူလေးကျွန်တော်တို့ထည့်ပါမယ်။ထည့်ထောင်းပါမယ်เนาะကြက်သွုံယူလေး။ကြက်သွုံယူရပြီးတော့ကျွန်တော်ငရုတ်ဒီပါเนาะငရုတ်ဒီထည့်ထောင်းပါမယ်။အဲ့ဒါမျိုးညက်သွားတဲ့ ठी ပါเนาะအဲ့တော့ကျွန်တော်ဒီတမ်ထိုင်းပုံစံလိုပေါ့နော်ထောင်းပြရတာဖြစ်ပါတယ်တကယ်ချင်းတော့တကယ်လို့ကြိုက်တယ်မယ်ကြိုက်ကြမယ်ဆိုလို့ဆိုလို့ရှိရင်လည်းကျွန်တော်အဲ့ဒါမျိုးလောက်တဲ့နီလန်းလေးတင်ပေးမှာပါဗျာဒါကတော့တကြားပါတကြားတစုံပါဒါကတော့အချုံမုတ်ပေါ့နော်ချုံမောက်တစုံကြော်ကြော်လေးပါဒါကတော့မကြီးမဲ့ကြီးပါအဲဒါကတော့ငံပြကြီးပါငံပြရရကိုအငံတိုက်မစားဘူးဆိုလို့ရှင်နှစုံကြော်ကြော်လောက်ပဲထည့်ပါတော့နှစုံကြော်သုံးစုံပါတော့ဒါတော့တင်မော်ဒီထောင်းနဲ့အဒီတင်မော်ဒီတွေတော့မှာထည့်ထောင်းနဲ့ထညက်ပါအားလုံးကျွန်တော်တို့ရောတမားမှုလိုက်ပါဖြစ်ပါတယ်ပြီးပေါ့နော်ကျွန်တော်တို့ဒီပဇွန်ကြောက်အသေးလေးကျွန်တော်တို့ထည့်มาဖြစ်ပါတယ်ပြီးရင်ပေတောက်ထည့်มาဖြစ်ပါတယ်ပြီးတော့ဒါတော့ကျွန်တော်ပဇွန်ကြောက်အကြီးပေါ့နော်ပြီးရင်ဒီပဲလော်ထည့်ပါမယ်ပြီးတာတော့တမညာဒီပေါ့နော်ဒီကိုကျွန်တော်တို့အားလုံးအရင်ညှစ်ထဲလာတာဖြစ်ပါတယ်တကယ်ကျွန်တော်လည်းလှုပ်ရှားစမ်းကြည့်ကြပါနော်ဒီလိုမျိုးထောင်းဒီလေးဒါတကယ်လည်းအရင်လဲစားလို့ကောင်းပါတယ်ဗျာတကယ်လို့ကြိုက်ရမယ်ဆိုလို့ရှိရင်လည်းကျွန်တော်ဒါမျိုးပုံစံမတူတဲ့ထောင်းဒီလေးတွေပေါ့နော်ကျွန်တော်အမြဲတမ်းတင်ကျွန်တော်နောက်ကြိုက်ရင်တင်ပေးသွားမှာဖြစ်ပါတယ်တကယ်လို့တိုက်တယ်ဆိုလို့ရှိရင်ပေါ့နော်ကွန်မတ်မှာတစ်ချက်မှန်းခဲ့ပေးပါဗျာတကယ်လို့ဒါမျိုးအထောင်းလေးတွေကြိုက်တယ်ဆိုလို့ရှိရင်ဒါမျိုးပုံစံလိုမျိုးပေါ့နော်နောက်ထပ်အရာတာမတူတဲ့ထောင်းဒီလေးတွေကျွန်တော်တင်ပေးသွားမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့မောင်လာဥနီတဲ့ပါမယ်မောင်လာဥနီကတော့အစိမ့်မဲပေါ့နော်ပြီးရင်ကျွန်တော်တို့တင်မော်ဒီကျွန်တော်တို့ထည့်ပါမယ်တငယ်ကျွန်တော်လည်းကြိုက်ကြမယ်လို့လည်းကျွန်တော်မျှော်လင့်မိပါတယ်ဗျတင်မော်ဒီတော့ပါပေါ့နော်လူတိုင်းကြိုက်ကြတဲ့အစားအစာလေးပါပဲဒါပေမဲ့ဒီတ
ထောင်းနီးတွေမတူကြဘူးဗောနော်အဲဒါကတော့ကျွန်တော်နောက်ထပ်နီလန်တန်လန်နဲ့ထောင်းလာတာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီကနန်းဗောနော်ကျွန်တော်ကနန်းကျွန်တော်ရီဆေးလိုက်ဗောနော်အားလုံးရီဆေးပြီးလို့ရှင်ရို့ရှင်ရင်အားလုံးဒီထဲမှာကျွန်တော်တို့ရောပြီးတော့ထည့်มาဖြစ်ပါတယ်တကယ်လို့ကိုကအစိမ်းမရိုက်ဘူးဆိုလို့ရှင်ရို့ရှင်ရင်လည်းကျွန်တော်တို့ပြုတ်ပြီးတော့ထည့်လို့ရပါတယ်ဗျတိုက်တို့လို့လို့ရပါတယ်ဗောနော်ဒါတော့ကိုပုံမှာပဲမှုတည်တာပေါ့ကိုအဆိုင်စားတယ်ဆိုလို့ဆိုလို့ရှိရင်လည်းစားပါတော့အဆိုင်တကယ်လို့အဆိုင်မကြိုက်ဘူးဆိုလို့ဆိုလို့ရှိရင်လည်းပြုတ်ပြီးတော့ထိတ်လို့ရပါတယ်ဒါတော့ရပါပြီတကယ်ချင်းတော့လည်းကြကြမယ်လို့ကျွန်တော်မျှော်လင့်မိပါတယ်ဗျဒါအမ်ချိုးချင်ငန်ဆက်လေးပေါ့နော်အဲ့ဒီအရသာလေးပါငရုတ်တီရတော့နည်းနည်းအဆက်စားတဲ့လူတွေကတော့နည်းပူထဲပေါ့နော်โอเคဒါဝါပါပြီတငယ်ချင်းတို့လည်းအိမ်မှာနေလှုပ်ရှားစမ်းကြည့်ကြည့်ကြပါတော့ဒါကတော့ဆိုင်ထောင်းဒီလေးအတိုင်းကျွန်တော်လှုပ်ပြရတာဖြစ်တဲ့အတွက်အားလုံးနှစ်တိုင်းမယ်လို့မျှော်လင့်မိပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်